Hello, hello. Juan La Paya, ¿no? Juan La Paya. Sabéis la Juan La Paya, ¿no? One all ဖြစ်သွားပါပြီဗျာ one all ပါ one all ပါဗျာเนาะပစောင်းအကန့်ပွဲစမှုကြာမင်းဗျာเนาะချိန်သေးတော့ကြာပါပြီဒီပွဲကတော့1 all ပါဗျာเนาะမပါဘူးကောင်းကျိုးခုံတို့ပိတ် 1 all ပါဗျာเนาะတော်လေးမိတယ်ဗျာ1 all ပါဗျာเนาะဝေးဗျာကတော်လေးခုံထိုးချုပ်ခုံထိုးကောင်းချုပ်အပိတ်ပါဗျာเนาะဆရာလေးစပိတ်ထိုးလေးဗျာပါစားအောင်ခံပွဲစဉ်မို့တာကြောက်ကြမယ်ဗျာနော်ပြီးတော့စားပေးဝယ်ကြည့်ရမယ်ဗျာနော်အောင်ပါရဲ့ကျွန်တော်လည်းဆော်ပေးမယ်ဘာဒီညအောင်ပါညအောင်ကျွန်တော်လည်းဆော်ပေးဝိုင်းနေသားမဆော်ရ1 all ပါဗျာနော်ဘာဒီကျွန်တော်လည်းဆော်ပေးချောင်းဘာဒီရပါဘာလဲလူလာမပေးရကျွန်တော်နေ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 ကျွန်တော်ဆော်နေတဲ့ခါဘယ်လိုနေလဲအားကျနေချပြီချပြီချပြီနော်တဲ့ဒီမှာညအောင်ပါညအောင်ပါညအောင်ဆော်နော်ချပြီချပြီကျွန်တော်ရပြီဇာလေးကဆက်ပါတော့အားသေးသေးအောင်ရပါဘူးကျောင်းမှာရအောင်ဟာမင်းဆိုဘယ်လိုပဲတက်တက်လို့ဟုတ်ပါရောက်ဆောင်ရေးရပါဘာကြီးရေးရတယ်ရတယ်ဆောင်ထုတ်လေးပေါ်သေးရဆောင်ထုတ်ပြန်ပို့ပါဒါလေးကလားဆရာလေးဂျွန်စောလုံးလေးဝနဝနပါဝထိုးမယ်ဗျာနော်ချုပ်ကောင်းတယ်ဗျာဝနချုပ်ရတယ်နော်ငါပဲနင်းမှု1 all ပါဗျာနော်ဟုတ်ပါဗျာလောစကိုမင်းတို့ပွဲပြီးပြီးသွားပါဗျာနော်ကျွန်စောရဲ့ first ball လေကောင်းလွားကြီးတယ်ဗျာဆော့မယ်လေတကယ်လေဆော့ရင်ဟုတ်ကဲ့ပါဗျာအားပေးနေမှုဆိုကျေးဇူးတင်ပါတယ်ရှေ့ပေးကြပါဦးညီကိုတို့နော်ဟုတ်ပါဆော့ပြင်လာလေချေကက်တယ်မလို့ဟိုရိုးတယ်နေဘူလာဝတ်ဘူပေးဆော့တာဆရာလေးစပယ်ပိုက်ပဲတိုးနေဗျာနော်ဝေးတယ်ဗျာဝနရဲ့စာပေဆရာလေးစာပေသုံးလုံးဆက်တိုက်စာပါရေအကသပြတ်တယ်ဗျာနော်
ကျွန်တော်ကဘောင်းနေပြာတချို့အောင်နေကြီးကိုရောက်စီတိုင်းနဲ့ကျွေးတင်ပါလိမ့်မယ်နော်ကဲကွန်မန့်လေးတွေဖတ်ပေးမယ်ပြာဘာလို့ဆိုတော့ကြားမယ်ပွဲပါဒါပါစားအောင်ငယ်ပွဲစဉ်ကိုကြားမှာပါ ဟုတ်ပါလေဗျာနားပွဲပါလားဆက်ဆက်ကျွန်တော်အနေနဲ့ကျတော့ဒီလိုဒုတိယကိုကွင်းမှာလာကစားတဲ့ပွဲစဉ်မှန်သမျှတော့ကောင်းတဲ့ပွဲမှန်သမျှတော့ကျွန်တော်လိုက်လွင်ပေးပါမယ်ဗျာနော်လုပ်ပွဲကစားတာမကစားတာကစားသမားတွေနဲ့ပဲဆိုင်ပါလေဗျာကျွန်တော်လိုက်သမားနဲ့တော့မဆိုင်ဘူးပေါ့နော်အဲ့တော့ကျွန်တော်ပြောချင်တာက လုပ်ပွဲကစားတော့အမပေးဘူးဆိုရင်လေဒါဘေးကျင်းမလောင်းကြနိုင်ဘူးဗျာနော်အဲ့ရလေးကိုပြောချင်ပါတယ်ကျွန်တော်တို့လိုက်လွင်ပေးဖို့ဆိုတာဒါကျွန်တော်တို့မှတောင်းဝန်ရှိတယ်ဗျဘယ်ပွဲမဆိုနော်အဲကြောင့်ကျွန်တော်ကတော့ပုံမှန်လေးပဲလွင့်ပေးသွားမှာပါနော်လောက်လာမလောက်လာညီကိုတို့ဝါနာရှင်အပိုင်းပါဗျာနော်ဒါနဲ့ခုနစင်ပြူရောနေပြီးတော့အတိုင်းကိုထူးကို ဟိုဆူတော်ငွေ9000ဆူချပေးတာကျွန်တော်ကေပေးအကောင့်ထဲဝင်ပါပြီဗျာနော်ကျွန်တော်ခဏနေပြီးပြီးကေပေးမှာကေပေးမရှိတော့ငွေသားလေးယူပြီးတော့ကျွန်တော်နိုင်ကိုထူးကိုလက်ဆောင်ပေးပါမြန်နော်ကုလူမျိုးဆူတော်ငွေပေးတဲ့နိုင်ကိုထူးကိုဆူတော်ငွေပေးတဲ့စင်ပြူတော်မိသားစုလည်းထူးပဲကျေးဇူးတင်ပါတယ်ဗျာကျွန်တော်တို့အပြင်းပြင်းအနေနဲ့တို့လကောင်း ကျွန်တော်တို့မိမိကိုယ်ကိုထိန်းချုပ်ပြီးတော့စလော့ဂိန်းတွေကစားကြည့်နေဆိုရင်စင်ပြူတော်နဲ့လမ်းဆက်တွေ့လို့ရပါတယ်ဗျာနော်ကျွန်တော်ရဲ့ဒီပြင် comment မှာလည်းထောက်ထားပေးပါတယ်ကိုချင်းလင်းဖန်နဲ့လည်းကျွန်တော်တို့အကောင့်လေးတွေဖွင့်လို့ရပါတယ်ဗျာညီကိုတို့နော်ဟုတ်တယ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 
1 over ပဲဗျာနော်2 1ဖြစ်သွားပါပြီဗျာဆရာလေးရဲ့စာပေတလုံးပေါက်သွားတဲ့အနေထားပါနော်လုံးလေးမိတယ်ဗျာ1 2ပါဗျာတို့ဝမ်းပါတော့တော့ဒီတော့လာခိုင်းရအောင်လာခိုင်းတော့တော့သွားပါရောတော့ဘုဇီးတိုင်းကိုထိနေဘုဇီးအားပါလေဒီကောင်ကိုထိတော့တော့တော့လှုပ်နေတော့တော့1 3ပါဗျာเนาะ1 3ပါဂျက်ပြန်ပွဲရတော့ကိုမင်းတော်စင်ဆရာလေးဂျွန်စောပွဲမှာဆရာလေးတို့ကအမှတ်ပြတဲ့အနိုင်ရရှိသွားပါလေဗျာဒုတိယပွဲစဉ်ဖြစ်တဲ့အရာဂျော်နဲ့တော်စင်ဆရာလေးဂျွန်စောပွဲမှာတော့အရာဂျော်နဲ့တော်စင်ဘက်ကအနိုင်ရရှိထားပါလေဗျာเนาะဝေးလေဗျာ1 3ပါ3 1ပါဗျာเนาะ
ဟုတ်တယ်ဗျာဦးလေးဆိုင်ကိုရေလူစီပါလေဗျာနော်ဟုတ်တယ်နေစာထွန်းရေပြောချင်တာအဲ့ဒါပဲဗျာနော်ကျွန်တော်ပြောချင်တာအဲ့ဒါပါခုနောက်တော့ဘန်ကင်ရလိုက်ခွားပုတ်လိုက်နေပဲသူကတော့စာပေချင်း3-1ပါဗျာနော်အမိသွားပြန်ပြန်နော်ဖောင်းသွားတယ်ဗျာကျွန်းစိုးဟုတ်ကဲ့ပါသခင်ကိုတော့ကြော်စွာရေးလောဆယ်ကပ်ဘလူးနားလာစေအနားယူနေစဲပါဗျာနော်1-3ပါဗျာနော်တာလီစောပါ KS 9ရေ3-1ပါဗျာချူရီလိုင်းတော့ကောင်းတယ်ညီကိုရေဒီမှာတော့ကောင်းနေတာပဲညီကိုနော်အခုဆိုရင်ဝေးနေတာကဲဆရာလေးစပိတလုံးချက်ပေါက်တယ်ဗျာဝနောင်းနော်ဒါပွဲဖြစ်ရတော့စပိပါဗျာနော်ညီလေးချူရီတစ်ချက်လောက်ထွက်ပြီးတော့ပြန်ဝင်ပေးကြည့်ပါလားညီကိုနော်အဲ့လိုဆိုပြန်ကြည့်သွားပါလိမ့်မယ်ဗျာวันฟูผิดต่อไปพี่เนาะ4-1มาเปียวันฟูไปเนาะคุณน่ะงาชมด้วยเยอะแล้วโบดิโลเอวันนี้ซาบิตะลงปอกตัวไปเนาะ2-4ผิดตัวไปพี่ကဲကျွန်တော်တချင်းပိုက်တူးသွားပြီနော်3 all ဖြစ်သွားပြီနော်ဝေးသွားပြီဗျာဝနိုင်းစပိ4-3ပါဗျာနော်ကျလေးကောင်စားပြီးပိုက်ပဲတိုးနေသေးပြန်နော်4-3ပါဗျာနော်3-4ပါဗျာနော်ကျွန်တော်စာပြေလေးပါမယ်ထင်နေဗျာနော်စာပြေကတော့
ဆရာလေးဂုံဂုံပဲထိုးနေတာနော်4-3 ပါ ဆက်နေ နေရတာလေ မဟုတ်လေ နေရငါအမေ ဒီကမနေရလောက်ပြ တော့အကျိုး ဆရာလေးပိုက်တိုးပြန်ပြန်နော်ရှေးမှာနော်မှတ်ပါလား ကိုကြီးနေရငါအမေ 3-4 ပါ မိသွားပြန်နော်ဆရာလေးပြန်မိသွားတယ်ကတော့မမိသေးတယ်ဗျဆရာလေးမိသေးတယ်မိရယ်ကောင်းတယ်ဗျာဒီချက်တော့တကယ့်အပြန်လန်းတွေ့မြင်ရတယ်ဗျာနော်ဟောဝနဖောင်းသွားတယ်ဗျာနော် 4-3 ပါဗျာไม่ไหวเว้ยเนาะโฟออเพ็ดตัวไปยกแกบาครับเนี่ยကဲစင်မီတော့ပင်ကောမလေးထောက်အပေးပါလေဗျာနော်စင်မီတော့ဖိတ်ကိုဝင်ရောက်ကစားခြင်းနဲ့ဆိုတော့ဒါပင်ကောမထောက်ထားပေးပါလေဝင်ရောက်ကြည့်ရှုလို့ရပါလေဗျာကောင်းဖွင့်လို့ရပါလေဗျာနော် 4 all ပါဗျာနော်ဟုတ်ကဲ့ပါကိုမိုက်ကြီးဟုတ်ကနေဖုန်းထိထိနေလို့ပါနော်ဟိုတိုင်မောက်ခရကနာခေါ်ရပါလိမ့်မယ်နော်5-4 ပါဗျာနော်ဆရာလေးလိုင်းတည်းတယ်နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပြရအောင်ဆရာလေးကိုပြရအောင်ပါကြောက်ဆုံးပြီစစ်ဖိုးဖြစ်သွားပြီဗျာနော်ကြားပြဗာစောင်းငယ်ပွဲစဉ်ရနော်တူတူဆိုတော့စားပြမပေါက်ရင်ဒါနိုင်မှုမလို့ဘူးဗျအဖက်ကစားရမရဲ့အမားနဲ့စာပေအပေါက်ကိုပဲကြည့်ရမယ်နော်
7 4ဖြစ်သွားပြီဗျာနော်ဘူး7မှာကျွန်တော်ရဲ့ Facebook ကောင်းနေဗျာစာဝေးချင်း74ပါဗျာနော်အမိဝိုင်းပြန်နော်မတက်မကြည့်မပြာ57ဖြစ်သွားပါပြီဟုတ်ကဲ့ပါဗျာလိုင်းမညီကူလို့ရေတချို့ကွန်မန့်နေကျွန်တော်ချော့ချော့ထားတာပါနော်ซิมิโรสโลเกนบัตติ้งคอมพานีบาเปียเนาะไอซามาไอซามาก็ได้แต่บูเนาะเพญามุบุลีบัวใช่ป่ะเดี๋ยวเราเจอกันใช่ครับวันซามาจะจอยเอียร์ยอดครับครับโดดเลยนะครับครับครับก็บ่อู้ผิดแต่กูซะบาก็ได้แต่เอาเพญลายเนี่ยจูรุก็ก็จะคอมเมเลยกูจูงแล้วเมเนี่ยเอาไปโดดครับครับเออโดดละมาเจอแล้วน่ะบายเนี่ยตะคุณมันไม่มีดาบะรู้ขับมาดิล่ะဆောင်းစစ်ဖြစ်သွားပြီဗျာနော်ချမ်းမနေပါဗျာနော်ငါပေနှစ်ပါပဲနော်ညီကိုကြီးကဲပြောစရယ်ဆရာလေးရဲ့စာပေစလုံးပေါက်သွားတဲ့နေသားမျိုးမှာအိတ်စစ်ဆိုပြီးတော့စိုက်ချင်းသွားပြီဗျာနော်ကိုမင်းရှိပါသေးပြီနော်ပါရတော့အဲ့ဒီပါပါအဲ့ဒီပါပါအဲ့ဒီပါပါဆက်တယ်ရဆာပါမင်းကမရေးတဲ့အောင်ဆက်ရအောင်ဆက်ပါဘူးဟုတ်ไอ้สิบไปเนาะบาเลยကိုနော်လေကောင်းလေကောင်းပါရစိတ်အိပ်ပါဗျာနော်အာ၄ပါးတိုက်ကိုဆက်တော့ပါဦးအာ၄နဲ့မဆက်တော့ဘူးဘူးအလေးနဲ့လာတယ်ဒါကလေဘူးရက်ကလည်းအိုက်ကွန်ကားနဲ့ဝေးသွားတယ်ဗျာနော်ဆင်းရဲကြည့်လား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 စနိုင်ပါဗျာနော်နိုင်စပါဗျာနိုင်စပါဆွနိုင်ပါဗျနော်ဘာပြောပေါ်ရတော့အကြီးအမတ်ကြီးဘက်ကိုရောက်နေပြီဗျနော်တော်လေးပါကုန်ကိုင်းပြီးသားမူလေး
发都给我了吧。我那没有感受来的呀，我们这多一遍呢，来四天多玩一遍，大姨妈给那个那搞了玩一遍呢。我来吧，你可以接着准备点嘛那边，不拉烟味呢。好，好吧那边。牛皮毛拉的，拉萨的味都，我都要没。米多一点呢？什么来皮多一点呢？米多少元呢？米多少元米？7-1 嘛，别闹。1-7嘛。好那边，你看嘛，弟弟。八零六，我那。现在放到那边，没压包边了。1-7吗？我说你一个，你要这样，哎，下来三百多，吃饱多了一点呢。2-7撇到八一撇，该你骨头也，反正嘛，我也比一万种，晓得吗？没见着吧？今天可咱们嘛来了，不要三到三的，你们喏，他不会嘛么撇的，我骨头的。有人说那边下来三百多，吃饱多了一点呢。后3撇到八一。
啊，他是我朋友的，他是我朋友的，啊，我们在这上，太搞笑了。7 point 吧。8 point 吧。Point 9 吧。OK 吧，闺蜜姨，那都过来没吧？都讲OK， 表示说你们国家的必胜多有没有去巴黎边呢？不容易呀。OK。不容易。英国的李博士你要了，柏林的古威，那亚多有没有去巴黎边呢？对，你给我收了一把。啊，这两个。这两个东西你买。但是我就是我也拿到我的背包了。要么这边要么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 ကျွန်တော်ကဒီနေ့ပါတယ်9000လေးကနေပြေးလိုက်ပါပြီနော်တိုင်ကူတူကနေဆင်ပြီးတော့ပြေးတယ်9000နော်ဟုတ်ကဲ့ပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒါတိုင်ကူတူပါကြနော်ကျွန်တော်ပြေးပြေးလိုက်ပါပြီကဲအခုလိုမျိုးစုတော်ငွေတိုင်ကူတူကိုပေးတဲ့ဆင်ပြီးတော့လည်းအထူးပဲကျေးဇူးတင်ပါတယ်ကနော်ကဲတော့ဒီလိုက်လေးကိုကျွန်တော်ခေတ္တကနာရန်နာခွင့်ကျွန်တော်ပြုပါဦးမြတ်နော်အမြင်အားပေးနေပါတယ်ကိုချင်းဟုတ်ကဲ့ပါကျော်တီရရေကျေးဇူးအထူးပဲတင်ပါတယ်ဗျာနော်အမြင်အားပေးလူမှုအတွက်ရောကဲခုနဆင်ပြီးတော့ပေးတဲ့ဥစ္စာကိုကျွန်တော်ပေးပြလိုက်ပါပြီနော်ညီမလေးတို့ရေဆင်ပြီးတော့မိသားစုဝင်အားလုံးရေကျွန်တော်တိုင်ကိုထူးကိုတိုက်ရိုက်ကျွန်တော်ပါလာတဲ့9000လေးကိုပေးလိုက်ပြီဗျာနော်အဲ့ဒါလေးကိုပြောပြပေးခြင်းပဲဖြစ်ပါတယ်ခုလိုစုလုံးဝင်ပေးတဲ့စင်ပြောမိသားစုကျေးဇူးတင်ပါတယ်ဗျစင်ပြောကိုဝင်ရောက်ကစားပေးတဲ့ညီကိုအားလုံးလေးကျေးဇူးအထူးပဲတင်ပါတယ်ချောင်းဆရာသိနိုင်သွားပါလေဗျာနော်ဆရာလေးတို့နိုင်သွားပါလေဗျာဒီပွဲစဉ်ကနော်ကဲညီကိုတို့ဒါကျွန်တော်လိုက်လေးကိုဒီမှာခေတ္တကနာရန်နာခွင့်ပြုပါဗျာကျွန်တော်ဖုန်းလေးပူနေလို့ပါနော်ကျေးဇူးအထူးပဲတင်ပါတယ်။ကောင်းဆုံးနေ့ပါဗျာအားလုံးနော်။